Hello အားလုံးပဲမင်္ဂလာပါဒီဇိုင်နာတွေအဆင်ပြေလား Naing Class အကြောင်းကိုနည်းလောက်ကျွန်တော်မိတ်ဆက်ပေးခြင်းတယ်နော်ကျွန်တော်နာမည် online ထုံးလို့ခေါ်ပါတယ်လက်ရှိ digital marketing agency တစ်ခုမှာ art director ရာလို့နဲ့ကျွန်တော်အလုပ်လုပ်ကိုင်နေပါတယ် Naing Class channel ကတော့ကျွန်တော် design နဲ့ပတ်သက်ပြီးတော့ education channel ဖြစ်နေကျွန်တော်ဒီထောင်ထားတာပေါ့နော်ဆိုတော့အခုဆိုရင် Naing Class မှာvideo နဲ့ tutorial ပေါ့ကျွန်တော်80ကျော်တင်ထားပြီးဖြစ်တယ်ပေါ့နော်ဆိုတော့ Naing Class channel အခုမှကြည့်ဖို့လို့ဆိုရင်တော့ subscribe လုပ်တော့မမေ့နဲ့နော်ဘေးနား account လေးကိုနှိပ်ထားမယ်ဆိုရင်ကျွန်တော် content တစ်တွေ video တစ်တွေထင်တိုင်းမှာနောက်မကြပဲနဲ့ up to date အနေနဲ့ကြည့်ရှုနိုင်မှာပဲဖြစ်ပါတယ်ဆိုတော့ကျွန်တော်လက်ရှိ Naing Class မှာတော့အခုPhotoshop နဲ့ပတ်သက်တဲ့ tutorial တွေတင်ထားတာပုံများတယ်ပေါ့နော်ဆိုတော့ designer တွေနဲ့ပတ်သက်ရင်ကျွန်တော် Photoshop ကတော်တော်လေးကိုအသုံးများပြီးတော့လိုလဲလိုအပ်တယ်လေအဲဒါကြောင့်ကျွန်တော်က Photoshop tutorial တွေကိုပို့ပြီးတော့တင်ပြနေတာပေါ့နော်ဆိုတော့ဒီမှာကျွန်တော်လက်ရှိတင်ထားတဲ့ဒီ course တွေထဲမှာဆိုရင်logo course ရှိတယ်ပေါ့နော် logo A to C ဆိုပြီးတော့ A ကနေ Z ထိကျွန်တော် logo ဆွဲပြထားတာရှိတယ် Z တော့မပါသေးဘူးဆိုတော့ Z ကိုလည်းကျွန်တော်ဆွဲနေပါတယ်ဆိုတော့နောက်ထပ်တစ်ခုအနေနဲ့ဆိုရင်တော့ကျွန်တော်တို့ design ဒီ basic ပေါ့နော်0 to hero ဆိုပြီးတော့ကျွန်တော် Photoshop နဲ့အသုံးပြုပြီးတော့design လုံးဝနားမလည်အဆင့်ကနေအလုပ်ဝင်လို့ရတဲ့အထိကျွန်တော် course အစအဆုံးvideo ပေါင်း20လောက်ပါတယ်ကိုတစ်ခုသင်ပေးထားပါတယ်ဆိုတော့design စိတ်ဝင်စားရဆိုရင်အဲဒီ course တွေကိုတက်ကြည့်လို့ရတယ် logo စိတ်ဝင်စားရဆိုရင်လည်း logo course မှာကြည့်လို့ရတယ်ပေါ့နော်တခြားစိတ်ဝင်စားဖို့ကောင်းတဲ့AI နဲ့ပတ်သက်တဲ့ knowledge sharing video တွေနဲ့တခြား creative ပေါ့နော်ကျွန်တော် junior တွေရဲ့ဒီ video နဲ့လက်ရာတွေကိုကျွန်တော်ပြန်ပြီးတော့ review လုပ်ပေးထားတဲ့ video တွေလည်းရှိတယ်ပေါ့နော်ဆိုတော့ကျန်တဲ့သက်ရာကိုဝင်ပြီးတော့ကြည့်လို့လေ့လာလို့ရပါတယ်ဆိုတော့တော့နောက်ထပ်ပေါ့နော်ဒီ channel မှာတင်ပေးသွားမယ့် content တွေကိုနည်းလောက် spoil လုပ်ရရင်ဆိုရင်ကျွန်တော် illustrator နဲ့ပတ်သက်ပြီးတော့0 to hero code တစ်ခုရှိမယ်ပြီးရင်အဲ့လိုပဲ after effect ပေါ့နော် Adobe after effect နဲ့ပတ်သက်ပြီးတော့လည်းကျွန်တော်content တွေလုပ်ဖို့စီစဉ်နေရှိပါတယ်ပြီးတော့ကျွန်တော်အခုခေတ်စားနေတဲ့ Adobe Firefly တို့ပြီးတော့ကျွန်တော်တို့ဒီ Mid Journey ကိုစတဲ့ AI နဲ့ပတ်သက်တဲ့ AI tools တွေအကြောင်းလည်းကျွန်တော်စုံစုံလင်လင်နဲ့ necessarily ကျွန်တော်အားလုံးကိုသိအောင် share လုပ်ပေးပါမယ်ဆိုတော့ကျွန်တော်ကဟိုကြိုပြီးတော့တင်ပြထားခြင်းနဲ့ပေါ့နော်တင်ပေးထားခြင်းနဲ့ဆိုတော့ Naing Class channel ကို subscribe လုပ်ပြီးတော့ follow လုပ်ထားဖို့မမေ့နဲ့နော်တကယ်ချင်းတွေကိုလည်း share ပေးမယ်ဆိုရင်ကျွန်တော်ကျေးဇူးတင်ပါတယ်ဘာလို့လဲဆိုတော့ကျွန်တော် channel က Naing Class က free channel ဗျာဆိုတော့အားလုံးကို knowledge sharing လုပ်ပေးနေဖြစ်တဲ့အတွက်ဒီ designer တွေညီကိုတွေမောင်နှမတွေရဲ့ like တွေ share တွေ comment တွေနဲ့ပဲကျွန်တော်ကအားယူပြီးတော့ရှေ့ဆက်မှာဖြစ်တဲ့အတွက်ကြောင့်ကျွန်တော် channel ကို support လုပ်ပေးခြင်းနဲ့ဆိုရင်တကယ်ချင်းတွေသိအောင်ဒီ channel လေးကို share ပေးပါ subscriber လေးတွေရအောင်လုပ်ပေးပေါ့နော် comment လေးတွေရေးပြီးတော့လည်းကျွန်တော်ကိုအားပေးလို့ရပါတယ်ဆိုတော့ဒါကစေတနာတက်ပါဒီတင်နန်းတက်ဖို့အဆင်မပြေတဲ့လူတွေအချိန်မရတဲ့လူတွေမအားလက်တဲ့လူတွေနောက်ပြီးတော့တင်နန်းတွေရှိတဲ့ကျွန်တော်နေရာနဲ့အရင်ဝေးကွာတဲ့နေရာတွေမှာနေထိုင်တဲ့လူတွေအတွက်ပေါ့နော်ကျွန်တော်ရည်ရွယ်ပြီးတော့ online ကနေတက်နိုင်တဲ့လောက်လေ့လာလို့ရအောင်ကျွန်တော်လုပ်ပေးတာဖြစ်တဲ့အတွက်ကြောင့်ဗီဒီယိုများသောအားဖြင့်ကတော့ကျွန်တော်အတန်ပါတယ်ကျွန်တော်မြန်မာလိုပြောထားတယ်ပေါ့နော်ဆိုတော့တချို့ tutorial တွေကတော့ tutorial အဟောင်းလေးကိုပြန်တင်လာတာဖြစ်တဲ့အတွက်စကားပြောမပါဘဲနဲ့တီးလုံးဝင်မဲ့တည်တာတော်တာတွေလည်းရှိတယ်ပေါ့နော်ဆိုတော့Naing Class channel ကိုအခုလိုမျိုးကြောက်လာပြီဆိုတော့ဗီဒီယိုလေးတွေဝင်ကြည့်သွားပြီးတော့ဘယ်လိုထင်လဲဘာတွေလိုအပ်နေလဲဝေဖန်ချန်ပြုချင်တာပြောချင်တာရှိရင်ကျွန်တော် comment မှာပြောလို့ရတယ်နောက်တစ်ဘယ်လို content အသစ်တွေတင်ပေးစေချင်လဲဆိုတာလည်းဝင်ရောက်ပြီးတော့အချံပြုဆွေးနွေးလို့ရပါတယ်ဆိုတော့ချက်ချင်းကျွန်တော်တောင်းဆိုထားတာတွေမလုပ်ပေးနိုင်ရင်တော့အချိန်တစ်ခုကြာတဲ့အခါမှာကျွန်တော် content တွေပြန်လုပ်ပြီးတော့တင်ပေးပါတယ် share ပေးတယ်ပေါ့နော် Naing Class channel ကနောက်ထပ်တင်မဲ့content တွေ video tutorial အသစ်တွေနဲ့စိတ်ဝင်စားဖို့ကောင်းတဲ့ video တွေကိုဘယ်လိုတန်းကြည့်ရှုနိုင်ဖို့အတွက် follow လုပ်ထားဖို့မမေ့နဲ့နော်နောက်ထပ် video တွေမှာကျွန်တော်ပြန်လည်ဆုံတွေ့ကြတော့ဗျာအားလုံးပဲတာယာသောနေ့လေးတစ်နေ့ပိုင်ဆိုင်နိုင်ပါသည် bye bye guys see you